ဒီတော့ဗတ်တင်ဆက်တော့မယ်အကြောင်းကတော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ဗမာလူမျိုးများပဲလို့စဉ်းသက်လာတယ်ဆိုတာပါပဲမြန်မာပြည်သားတိုင်းဒေသတင်တဲ့အတွက်အဆုံးထိကြီးသွားပေးပါဦးเนาะတမိုင်းဆရာတချို့ကဗမာစာတီးပဲကောင်းကဒါမှမဟုတ်ဗမာအစတရုတ်ကလို့ဆိုကြပါတယ်တချို့ကဗမာအစတကောင်းကတချို့ကြတော့ဗမာအစကျောက်ဆယ်ကလို့ဆိုကြပြန်တယ် တမိုင်းဆရာတချို့ကြတော့ဗမာအစအိန္ဒိယကတချို့ကဗမာအစပြူကစသဖြင့်ယူဆမှုများစွာကွဲပြားနေပါတယ်ရှုထောင့်တစ်ခုအနေနဲ့ကြည့်မယ်ဆိုရင်ဗမာလူမျိုးများဟာရှေးဟောင်းလူမျိုးနွယ်စုကြီး၃ခုအနေနဲ့ဆင်းသက်လာကြပါတယ်ဒီမျိုးနွယ်စုကြီးတွေကတော့နံပါတ်၁ဒရာဗီဒီယန်လူမျိုးများဒီလူမျိုးများကိုမွန်နက်ရခိုင်တမိုင်းမှာ လူဘလူးများလို့ခေါ်ခဲ့ကြပါတယ်ဒီလူမျိုးများဟာအခုလက်ရှိအိန္ဒိယနိုင်ငံတောင်ပိုင်းဒေသအများစုရဲ့လူမျိုးစစ်မြစ်လူမျိုးစတင်ဖြစ်ပေါ်ရာလူမျိုးကြီးဖြစ်ခဲ့တယ်လို့ဆိုရပါမယ်နံပါတ်၂အာရိယန်လူမျိုးဒီလူမျိုးကနေပြူလူမျိုးများဆင်းသက်လာတယ်လို့ဆိုကြပါတယ်ဒီလူမျိုးများဟာလည်းပဲအခုလက်ရှိအိန္ဒိယတောင်ပိုင်းဒေသအများစုရဲ့ လူမျိုးစစ်မြစ်ဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်နံပါတ်၃တိဘက်တိုဘာမန်ရှေးဟောင်းတိဘက်မျိုးနွယ်ဘာသာစကားပြောခဲ့တဲ့လူမျိုးများဖြစ်ကြပါတယ်ကျွန်တော်တို့ဗမာလူမျိုးများဟာဒီလူမျိုးတွေကနေဆင်းသက်လာတဲ့လူမျိုးနွယ်စုအသစ်ဖြစ်တယ်လို့ဆိုကြပါတယ်မွန်နဲ့ရခိုင်တို့ရဲ့စာပေရင်ကျင်းမှုကိုလက်ခံကျင့်သုံးခဲ့တယ်လို့ဆိုကြပါတယ်နောက်ရှိတော့တစ်ခုအနေနဲ့ကြည့်မယ်ဆိုရင်ဗ
တယ်လို့ဆိုထားပြန်ပါတယ်။ယူနန်ပြည်နယ်ဟာလိုလိုဘာမစ်လို့ခေါ်တဲ့လူမျိုးနွယ်တို့ရဲ့မူလစစ်မြစ်လည်းဖြစ်တယ်လို့ဆိုပါတယ်။လိုလိုလူမျိုးနွယ်ဆိုတာယူနန်ပြည်နယ်ကရီလူမျိုးနွယ်တွေကိုပြောတာပါ။လိုလိုဘာမစ်မျိုးနွယ်ဟာစီနိုတိဘက်တန်မျိုးနွယ်အနေနဲ့ဆင်တက်လာတယ်။လိုလိုဘာမစ်မျိုးနွယ်ဟာမျိုးနွယ်နဲ့ဘာသာစကားဆက်စပ်မှုအပြင်ကြီးမဲ့ဆိုရင်တရုတ်ပြည်ကဟန်မျိုးနွယ်နဲ့ဆက်နွယ်မှုရှိတယ်လို့ဆိုထားပါတယ်။လိုလိုဘာမစ်မျိုးနွယ်ဟာရှေဟောင်းနန်ဇောမြန်မာခေါ်တဲ့ဆိုနန်ချောက်နန်ချောက်နိုင်ငံရဲ့အစိပ်ပိုင်းတစ်ခုအဖြစ်ပါဝင်ခဲ့ပါတယ်။လိုလိုဘာမစ်မျိုးနွယ်မှာတခုအပါဝင်ဖြစ်တဲ့ဗမာမျိုးနွယ်များဟာ AD 900စုနှစ်အတွင်းမှာနန်ဇောနန်ချောက်နိုင်ငံကနေအခုမြန်မာပြည်ထက်ပိုင်းကိုပြောင်းရွှေ့လာပြီးတော့ပုဂ္ဂာနိုင်ငံတော်ကိုထူထောင်ခဲ့ကြတယ်။ရှေးဟောင်းဗမာစကားကိုပြောကြတယ်။ရှေးဟောင်းဘာသာစကားအရမြန်မာဆိုတာတန်မာတဲ့မြင်းစည်းတရဲလို့အဓိပ္ပာယ်ရတယ်လို့ဆိုကြပါတယ်။ဗမာမျိုးနွယ်များမြန်မာပြည်မှာခြေမချခင်မှာ AD 920ခုနှစ်ခန့်မှာလိုလိုဘာမစ်မျိုးနွယ်ဝင်တစ်ခုဖြစ်တဲ့ပြူလူမျိုးများကမြန်မာပြည်ထက်ပိုင်းအခုလက်ရှိမှာဆိုရင်ပြည်မျိုးနာမှာမျိုးတော်တည်ပြီးတော့ဗျူမျိုးပြနိုင်ငံကိုထူထောင်ခဲ့ကြတယ်။မြန်မာပြည်တောင်ပိုင်းမှာတော့ Austro-Asiatic မျိုးနွယ်ဝင်ဖြစ်တဲ့မွန်လူမျိုးများကအခြေချခဲ့ကြတယ်လို့ဆိုထားပါတယ်။ပုဂံနိုင်ငံကတဖြည်းဖြည်းနဲ့ချဲ့ထွင်လာပြီးဗျူလူမျိုးများနဲ့မွန်လူမျိုးများရဲ့နိုင်ငံတို့ကိုတင်သွင်းပြီးတော့မှခေတ်သစ်မြန်မာပြည်ကိုစတင်ထူထောင်ခဲ့တယ်။ဒီလိုနဲ့ဗမာနဲ့ဗျူများကမွန်တို့ရဲ့စားတော့ပုံဘာသာတရားနဲ့ယဉ်ကျေးမှုတို့ကိုလက်ခံကျင့်သုံးခဲ့တယ်လို့ဆိုထားပါတယ်။မြန်မာနိုင်ငံမှာတရရင်သားဗမာလူမျိုးကိုစုရှိတယ်လို့ဆိုကြပါတယ်။အခေယစဉ်အတိုင်းဆင်မယ်ဆိုရင်တော့ကဒူး၊ကနန်၊ဆလုံ၊ဒဝဲ၊ဖွန်းဗမာ၊မြိတ်၊ရဘိန်းနဲ့ရောတို့ဖြစ်ကြပါတယ်။အဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးထူးတင်ရှိပါတယ်။နောက်ဗီဒီယိုတွေမှာပြန်ဆောင်ကြရအောင်။